Tatalta seli kuvezulai late tekoulatwe iniyatu twayaucheti, meisapitome. Dilo lapate chapatwe poini temiguintinsi. Atuta piendima, niya ye bema koiya, minzaka. Asoya yo, lokote. Ishi di tito patama so site. Koiya ma chapa, chapa anene shipate, chapa pe ikai tai shitamu kote mina bitete. Tete mulete kupa. ကျွမ်းမှုတွေကြောင့်စိတ်ထုတ်ရှားနေတယ်။သူမိသောတဘာဝနေရာတွင်ဂျပန်ကခရီးစွာချီထွားလျက်ခြားဧည့်တဲ့ဆောင်းရာတီကိုကျော်ဖြတ်ပါ။ကိုရီးယား၊တရုတ်၊ဂျပန်၊ဂျီကန်ထဲမှာပေါင်းနေတဲ့လက္ခဏာတွေနဲ့ဂျပန်တွေအပြည့်အထန်ချီထွားလာကြတယ်။တရုတ်နိုင်ငံကဂျပန်ဖွံ့ဖြိုးရေးမူလနေရာအဖြစ်ပြီးပြင်ရတယ်။အရှေ့နိုင်ငံတွေမှာဘုရင်နဲ့ဧကရာအများစုရေကန်ကိုပို့ချိုက်တဲ့ဂျီကန်ထဲမှ
ပိုင်းနိုင်ငံများသာပန်ဒီအရှာတောက်ပိုင်းနဲ့ဩစတြေးလျမြောက်ပိုင်းတို့တွင်ဇာတိဖြစ်သည်ရှုပ်တွင်ပေါက်တော်လဲဆန်ရှင်းမှုများတော့အပြစ်ဖြစ်ပါသည်နိုင်ငံတော်တော်များများကလူတွေကရင်းနှီးမှုရှိတယ်ခံများတွင်ပေါက်ရောက်ပြီးစပါးခင်းများတွင်လိမ့်ဆိုင်ပြိုကျသည်ပြင်းစည်သည့်ထူထပ်ကဘေးတိုက်တွင်ရှည်ကြပြီးဆုံမှများစွာရှိသည်ဆောင်းရသည့်တွင်ထိပ်ဖျားသည့်အထူးသဖြင့်ထူလာသည်အရွက်များသည့်အမြင့်မှထွက်လာပြီးအကြာများ၏အဆုံးတွင်ထွေးချနေပါသည်အမြင့်မီတာမှ10မီတာအထိပေါက်ပြီးလုံပိုက်ရှိသည်။ထို့အပြင်အရွက်ဤအချင်းမှာ40စင်တီမီတာခန့်ရှိပြီးရေမဆိုးဝိပံကြောင့်များပြန့်နှံ့သွားပြီးအစုံများချုံးမြေပြီးအခြားတွင်အပြင်ဘက်တွင်ဆူးများရှိပြီးအတွင်းအပေါက်ပြီးအပေါက်နှင့်ချိတ်ဆက်သည်။မြေအောက်ပင်စည်းတိုင်းအခွင့်ရသည့်ဇူလိုင်လမှစက္ကူလအထိဖွေးချပြီးအနည်းရောသို့မဟုတ်အပြင်ဖိုင်းပင်စည်း၏အစုံတွင်အချင်းဆက်များမှ30စင်တီမီတာဘာပင်စည်းတွင်ဆူးများရှိပြီးခွေးချက်များသည့်သောက်ထုတ်ချက်ဥပုံတန်ရှိပြီးဥစ္စာပုံများစွာရှိသည်။ထုတ်ခမ်းသားသည့်ကြီးမားသည့်အခြေ30စင်တီမီတာခန့်ရှိပြီးအသီးသည့်အခေါ်မှသည်အဆေးသည့်အဆေး၏အပေါက်တွင်ပါရှိသည်။အဆေးများသည့်သက်တမ်းရှိပြီးတစ်တထောင်သက်တမ်းရှိအဆေးများပေါက်သည့်ဥပမာများရှိသည်။မျိုးဆက်များကိုရေပူရအဖြစ်အချီးအလတ်နှင့်အသေးမျိုးများခွဲခြားထားသည်။အရွက်ကိုခင်းအဖြစ်အသုံးပြုသည်။ဈေးမထိန်နိုင်စေရန်ရိုးရာဈေးပညာတွင်အသုံးပြုကြသည်။မြေအောက်ပင်စည်ကိုချပန်းအမြင့်ကိုခေါ်ပြီးပမာဏအတော်လေးမြင့်ပြီးဗီတာမင်ကျက်သတ္တုတများဖြစ်သောကြောင့်ဟင်းသီးရွက်ဆင်းများနှင့်အခြားဟင်းညာများတွင်အသုံးပြုလေရှိသည်အမြင့်နှင့်အပြင်းများကိုဆေးဘက်ဝင်ပြီးမြေရယောဂများအသွဲအသုံးပြုသည်ဒီချပန်းခြင်းရေပန်းတို့ကိုအတူတကွာရည်ပြိုးသည်